ဆရာလင်းတိုင်းညမြမမီဟာကြော်ကြားတဲ့ famous motivator and best selling author တယောက်ဖြစ်ပြီးတော့မြမ Land Management Institute ရဲ့ CEO နဲ့ founder တယောက်လည်းဖြစ်ပါတယ်။ဆရာအနေနဲ့မြမပြည်အနှံ့အစားပေးဟောပြောပွဲများ seminar workshop ပေါင်းများစွာဟောပြောပို့ချပေးနေပြီးတော့ media များမှလည်း talk show ပေါင်းများစွာထုတ်လွှင့်တင်ဆက်ပေးနေပါတယ်။အခုအစီအစဉ်ဟာဆရာရဲ့လင်းတိုင်းညွန် Success Talk Show Program ပဲဖြစ်ပါရဲ့ရှင်မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆရာဆရာလင်းတိုင်းညွန်မြမမြေဖြစ်ပါတယ်ဒီအစီအစဉ်လေးကတော့ကျွန်တော်ရဲ့ပရိသတ်တွေမိတ်ဆွေတွေကိုဘဝအောင်မြင်နဲ့စီမံခန့်ခွဲမှုဆိုင်ရာအသီးသုတတွေကိုမျှဝေပေးတဲ့ Success Talk ဆိုတဲ့အစီအစဉ်လေးဖြစ်ပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာကျွန်တော်တို့ပုံမှန်စီစဉ်တင်ဆက်နေကြ Success Talk ဆိုတဲ့အစီအစဉ်လေးစီစဉ်တင်ဆက်ဖို့အချိန်ကြာလာခဲ့ပါပြီဒီကနေ့မှာတော့မိတ်ဆွေတို့အတွက်အလွန်အရေးကြီးတဲ့ဘဝအောင်မြင်နဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ဆွေးနွေးတင်ပြသွားလိုပါတယ်ခေါင်းစဉ်လေးကတော့ကျွန်တော်အောင်မြင်ဖို့အတွက်စီမင်းများလို့ပေးထားပါတယ်မိတ်ဆွေတို့ဘဝမှာအောင်မြင်ဖို့အတွက်ဟာ very simple ဖြစ်ပါတယ်အောင်မြင်ရတာ rules တွေ regulations တွေရှိပါတယ်။ကမ္ဘာပေါ်မှာအရာခက်သိမ်းဟာကျွန်တော်တို့က laws တွေ rules တွေဒါတွေနဲ့လည်ပတ်နေတာဖြစ်ပါတယ်။ဥပမာကမ္ဘာမြေကြီးရဲ့ဆွဲငင်အား the law of gravity ကမ္ဘာမြေကြီးဆွဲငင်အားဆိုတဲ့ law ကိုမိတ်ဆွေဟာဟိုးကမ္ဘာဥအစတွေကအခုချိန်နေဒီလောကတသမတ်သေးပါ။အဲ့ဒီ law ကြီးမတည်မြဲတော့ဘူးလို့မိတ်ဆွေယုံရင်ဝရဏာကနေခုံချကြည့်လိုက်ပါ။ laws တွေအားလုံးဟာအမြဲတမ်းတည်မြဲနေပါတယ်။အောင်မြင်ဖို့ဟာလည်း laws တွေရှိပါတယ်။အဲကျွန်တော်ပထမအဦးဆုံးပြောချင်တဲ့အောင်မြင်ဖို့အတွက်အရေးကြီးတဲ့စင်းမြင့်ကတော့မိတ်ဆွေအနေနဲ့အောင်မြင်ခြင်းနဲ့ဆိုရင် concept လို့ခေါ်တဲ့သဘောတရားကိုပိုင်နိုင်မှုလိုပါတယ် theory တွေနဲ့ဘဝမှာအောင်မြင်အောင်လုပ်လို့မရပါဘူးမိတ်ဆွေကျောင်းမှာ education အနေနဲ့ဘာတွေသင်ရလဲ theory one on your walk သင်ရဲ့လုပ်ငန်းခွင်နဲ့ရောက်လာတဲ့အချိန်မှာမိတ်ဆွေအနေနဲ့ concept ကိုပိုင်နိုင်မှုလိုပါတယ်မိတ်ဆွေဟာစိုက်ကားနေနဲ့စိုက်ကားဆရာကြီးလို့ပြောရင်မိတ်ဆွေဒီစိုက်ကားနေနဲ့ concept ကိုလင်းတိုင်းညွှန်ထပ်ပို့တတ်ပါတယ်ဒါကြောင့်မိတ်ဆွေရဲ့ professionally စိုက်ကားနေနိုင်ပါတယ်။မိတ်ဆွေဒီအစောရောလို့ပြောရင်တချင်းဆိုတဲ့ concept ကိုကျွန်တော်ထပ်ပို့တတ်ရပါလိမ့်မယ်။ကျွန်တော်ဒီအခုအချိန်ထိကျွန်တော်အသက်အရွယ်ရောက်တဲ့အထိကျွန်တော်10နှစ်15နှစ်ကျွန်တော်ရဲ့ professional life မှာကျွန်တော် concept နှစ်ခုနဲ့လှုပ်ရှားပါတယ်။စကားပြောတဲ့ concept ရဲ့စာရေးတဲ့ concept ပဲဖြစ်ပါတယ်။ဒါကြောင့်မလို့ concept အများကြီးတော့ပိုင်မှုမလိုပါဘူး။မိတ်ဆွေဘဝမှာအောင်မြင်ခြင်းကျောင်းမှာတော့6ဘာသာအောင်မှုမလိုပါဘူး။တဘာသာလေးကိုထူးကျွန်းစွာအောင်မှုလိုပါတယ်။ဘဝဆိုတာကဘာသာအလုံး40ရာနေလို့ဖြစ်တဲ့ဘဝမဟုတ်ပါဘူးကြိုက်တဲ့ဘာသာတွေကြကြင်ကြတဘာသာမှာဂုံတုမဲ့ရနေရင်မိတ်ဆွေအနေနဲ့ရက်တည်နိုင်ပါတယ်အစိုးရတယောက်ဟာတချင်းဆိုတဲ့ subject မှာတော့ဂုံတုမဲ့ရရပါလိမ့်မယ်ကျွန်တော်ဒီစာရေးဆရာလို့ပြောရင်စာရေးတဲ့ subject မှာတော့ဂုံတုမဲ့ရပါလိမ့်မယ်တော်တော်ကျွန်တော်စိုက်ကားနည်းနဲ့ subject ကြရင်ကျွန်တော်အမှတ်ကအောင်ခြင်းမအောင်ပါလိမ့်မယ်ကျွန်တော်စိုက်ကားကိုတပေတောင်ရောက်အောင်နင်းနိုင်ခြင်းမနင်းနိုင်ပါမယ်ဒါလိုပဲစဘာစိုက်တာမျိုးကျွန်တော်စိုက်နိုင်ခြင်းမစိုက်နိုင်မယ်တောင်သူဦးကြီးတယောက်လေယာစိုက်ပျိုးနေတဲ့ဦးကြီးတယောက်ဟာကျွန်တော်ထက်စဘာစိုက်တယ်ဆိုတဲ့ concept ကိုပို့တတ်ပါတယ် concept ကိုတကယ်ပိုင်လာရင်ကျွန်တော်တို့ theory ပါရေးလို့ရပါတယ်တခုတော့ရှိတယ်မိတ်ဆွေအနေနဲ့ concept ကိုမိဖို့အတွက် theory ကိုအရင်လေ့လာဖို့လိုပါတယ် theory မတက်ဘဲနဲ့ concept မိတဲ့သူဆိုတာကဘာမှတယောက်မှမရှိပါဘူးဒီနေရာမှာ concept နဲ့ theory ကိုကျွန်တော်နည်းနည်းခွဲပြပါဆိုကျွန်တော်ခွဲပြလို့ရတယ်ဥမာကျွန်တော်တို့ငငယ်ကတက်ယူဆိုတဲ့ကျွန်တော်တငယ်ချင်းကောင်းတော်ရှိတယ်ဒီကောင်တော်တော်ယူဆိုတယ်ဒါပေမဲ့ဒီကောင်တွဲလိုက်ရင်ကောင်မလေးတွေကအလောင်းလေးတွေကြီးပဲဗျာချစ်စရာလေးတွေလင်းတိုင်းညွန့်လို့ကြတော့ကောင်မလေးတွေနဲ့စကားပြောရင်ဘူးနဲ့ပေါ့ကိုပဲကိုယုတ်တော်တော်ယူဆိုးလားဆိုမှန်နေပြန်ကြည့်ကိုယ်ရောလည်းအဲ့လိုမဆိုးပါဘူး။အဲကျွန်တော်တို့ကအာလုံးတညီတင်ကျုပ်ထဲတက်မှလိုက်တယ်။ကျွန်တော်က main ကလေးတွေရဲ့ concept ကိုဒီကောင်ကသဘောပေါက်သွားတယ်။ကျွန်တော်တို့က main ကလေးတွေရဲ့ concept ကိုသဘောမပေါက်ဘူး။အဲ့တော့ကျွန်တော်တို့က theory နဲ့သွားကြိုက်မရအောင်။အဲ့တော့ဘဝမှာမိတ်ဆွေအနေနဲ့ concept ကိုမိသွားပြီဆိုရင်အရာအားလုံးက yes click ခလုံးနှိပ်လိုက်တယ်လို့ပဲဘဝအောင်မြင်အတွက်ရှေ့ကိုသွားလို့ရပါတယ်။ကျွန်တော်စာရေးဆရာဖြစ်စာအောင်မြင်ဟောပြောပွဲတွေကြိုးစားလွန်ခဲ့တဲ့6နှစ်9နှစ်10နှစ်လောက်ကကျွန်တော်ဟောပြောပွဲတွေစပြောကျွန်တော်ရင်ကျေးလိမ်မှာသင်တန်းတစ်ခုကကျွန်တော်လာဖိတ်တယ်ဘဝအောင်မြင်ပြောပြီးပါကိုနဲ့လည်းကြိုက်တယ်ဆိုပြီးကျွန်တော်သွားပြောအဲ့ဒီဟောပြောပွဲလေးရောက်သွားရောကျွန်တော်မှန်းတာကဩရင်ကျေးလိမ်မှာသင်တန်းဆိုတော့မောင်မေတွေဆိုတော့16 19လူငယ်တွေကိုပြောရမယ်ဟိုရောက်တော့ကြည့်လိုက်တာနှစ်တန်းနဲ့သုံးတန်းကလေးတွေကတုံးလေးတွေနဲ့အစီထိုင်ကျွန်တော်စကားပြောတဲ့အတက်ပညာမှာလူကြီးကိုစကားပြောတာလွယ်တယ်လူကြီးဆိုတာရင်ကျေးမှုရှိတယ်အနည်းဆုံးတော့နှစ်နာရီလောက်ကျွန်တော်ပြင်းနေအောင်ပြောပြော boring very boring talk ကိုပဲဖြစ်ဖြစ်တိကံပြီးနားထောင်တယ်ကလေးဆိုတာမျိုးက10မိနစ်လောက်အတွင်းမှာ5မိနစ်လောက်အတွင်းမှာသူတို့စိတ်ဝင်စားအောင်မပြောရင်ဂျွန်းစာထုတ်ပြီးတခါတလေနဲ့ကြာရင်အရှိနဲ့အနောက်နဲ့လည်းပြီးပါတွေပါလေရိုက်အဲလင်းတိုင်းကျောင်းကပြောရတော့မယ်မတက်နိုင်ဘူးဟန်ကုတ်ဖို့ပဲအရှင်ပြတပည့်တော်ဘာပြောရမလဲအေးတခါကြီးတဲ့5ဘာတီလာပြောပြပါဟာ5ဘာတီလာပြော5ဘာတီလာရပါလေဖေဟာနေပြီးတော့လဲစာရေးလူကျွန်တော်လဲဟန်ကုတ်ဖို့ပေါ့
တို့သမီးတို့အောင်မြင်ခြင်းလားစစချင်းပြောတယ်အောင်မြင်ခြင်းမရဆရာအတန်ကြီးကဟိန်ထွက်အခြေအနေကောင်းတယ်အမဆိုးဘူးကျွန်တော်တို့တံပစင်းကဘာဆက်မလဲတားတို့သမီးတို့ကြီးလာရင်ဘာဖြစ်ခြင်းလဲတားတို့သမီးတို့ကြီးလာရင်ဘာဖြစ်ခြင်းလဲကျွန်တော်တို့မျှော်လင့်တာဆရာဝန်တို့အင်ဂျင်နီယာတို့သူတို့ကတံပြိုင်ဖြစ်တယ်တားတို့သမီးတို့ကြီးလာရင်ပါဝါရိန်ဂျာဖြစ်ခြင်းပါတယ်ပြောရမှာ၅ပါးတည်းလားဖြစ်ခြင်းတာပါဝါရိန်ဂျာmarketing သဘောနဲ့ပြောရရင်ရောင်းမဲ့ product and service ဆိုတာ၅ပါးသီလ customer ရဲ့ needs and wants ဆိုတာ power ranger how to match is a strategy မဟာဗျူဟာဖြစ်ပါတယ်အကယ်၍မိတ်ဆွေတွေမိတ်ဆွေရဲ့ concept ကိုသဘောပေါက်ရင်မိတ်ဆွေရဲ့ business နဲ့ kait ညီတဲ့ customer strategy မဟာဗျူဟာ fit strategic fit လို့ခေါ်ပါတယ် fit in ဖြစ်တဲ့ customer နဲ့ fit in ဖြစ်တဲ့ strategy ကိုဆွဲနိုင်ရင်မိတ်ဆွေရဲ့ success ကိုခေါ်ရအောင်ရင်မှုကိုဖန်တီးနိုင်မှာဖြစ်ပါတယ်ကျွန်တော်ဒီစကားပြောတဲ့ professional speaker ဖြစ်တဲ့အတွက်ကျွန်တော် concept ကိုပိုင်နေဆိုပါလို့ကျွန်တော်ဒီအချိန်လေးကိုပြစ်ဖို့အတွက်မဟာဗျူဟာရေးဆွဲဖို့အချိန်3မိနစ်လောက်အချိန်ရပါတယ်ဒါက professional တစ်ခုနဲ့တစ်ခုမတူပါဘူးမိတ်ဆွေဒီ Tiger Woods လို့ပြောရင်ကျင်းစိန်ကနေဘယ်လောက်စဉ်းစားရမလဲ Rooney Penalty ကံကံနေဘယ်လောက်စဉ်းစားရမလဲ Mickelson လဝိထိုးကံဒီမှာဟဲ့အောင်ခဏနေအောင် pause 10မိနစ်လောက်စဉ်းစားရအောင်မယ်ငါဘယ်နှထိုးရမှန်းမသိလုပ်လို့မရအောင်အဲ့ဒါမိတ်ဆွေဒီစီးပွားရေးလုပ်ငန်းရှင်တယောက်ဆိုရင်တော့စိတ်ယုံတစ်ခုစောက်တဲ့မစောက်တဲ့ကို6လလောက်စဉ်းစားလို့ရတယ်Depend on your profession. သင်ရဲ့ professionals ဘုံမူတည်ပြီးတော့ strategy formulation time ဟာကြာချမှုရှိပါတယ်။ Okay ကျွန်တော်ကတော့ကျွန်တော်စကားပြောတဲ့သူဖြစ်တဲ့အတွက်စကားပြောနေတော့ခဏ mood out လို့ခဏနေအောင်တော့စင်အောက်ကိုစင်းလို့မရအောင်ဒါကြောင့်ကျွန်တော်3မိနစ်လောက်အတွင်းမှာစိတ်ထဲမှာ strategy formulation လုပ်လိုက်တယ်။ Okay I have a strategy ကျွန်တော်မဟာဗျူဟာရသွားပြီ။အရှင်ပြတပီးတော့ပြောပါမယ်ဟန်ကုတ်ကိုပြန်တက်လာ။ဒါတို့သမီးတို့ power ranger ဖြစ်ချင်လားဖြစ်ချင်ပါတယ်ဆရာအတန်ကြီးအကျယ်ကြီးပဲ။ဟုတ်ပြီဒါဆိုတော့တို့သမီးတို့ Power Ranger လုံနီးပြောမယ်သိကျင်လက်ခုပ်တွေပါဖြောင်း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 အမေလက်ခုပ်ရဒါတို့သမီးတို့တေချာမှတ်ထားပါ Power Ranger ဖြစ်ဖို့ဆိုရင်လောကမှာ Power 5မျိုးပဲရှိပါတယ်သူများပစ္စည်းကိုမခိုးပါနဲ့ Power 3ဒုံတို့ပါသူများအသက်မသက်ပါနဲ့ Power 2ဒုံတို့ပါပဲ5ဒုံပြည့်အနီကောင်ဖြစ်ပြီအာမျိုးလုံးလေးတွေပြူလာအဲသူတို့ဟာသူတို့လိုချင်တဲ့ needs and wants ပဲကျွန်တော်တို့ကပြောလို့ရတယ်customer အဝိုင်းလိုချင်တာကိုမိတ်ဆွေကဘာလို့4000ရောင်းနေလဲ it is a main mistake of the most business customer အဝိုင်းလိုချင်ကျွန်တော်တို့4000ကိုအဝိုင်းဖြတ်ပေးနိုင်မှုလို့ပါတယ်ဒါကြောင့်ဘဝမှာအောင်မြင်ခြင်းပထမဆုံးအရေးကြီးတဲ့စီမင်းဒီ rules ဒီ concept ကိုသဘောပေါက်ဖို့ဖြစ်ပါတယ်တင်လုံးမဲ့စီးပွားရေးရဲ့ concept ကိုသဘောပေါက်ပါတင်လုံးမဲ့ professional ရဲ့ concept ကိုသဘောပေါက်ပါအစိုးရတယောက်ဟာ singing concept ကိုသဘောပေါက်တဲ့အချိန်မှာအောင်မြင်တဲ့အစိုးရတယောက်ဖြစ်လာပါတယ်။မင်းသားတွေမင်းသမီးတွေဟာ acting concept တယုံဆောင်နေဆိုတဲ့ concept ကိုသဘောပေါက်တဲ့အချိန်မှာ academy မင်းသားမင်းသမီးတွေဖြစ်လာပါတယ်။ဓာတ်ပုံဆရာတယောက်ဟာဓာတ်ပုံရိုက်တဲ့ဆိုတဲ့ concept ကိုသဘောပေါက်တဲ့အချိန်မှာထိတ်တန်းဓာတ်ပုံဆရာတယောက်ဖြစ်လာပါတယ်။ It's a concept ဒီအလွန်အရေးကြီးပါတယ်။စီးမင်းနံပါတ်1ကတော့ please don't stay in past sandy တခါတလေကျရင်ကျွန်တော်တို့တော်တော်များများအတိတ်မှာနေတဲ့ဟာလေးရှိတယ်တခါတလေကျတော့အလုပ်တစ်ခုကိုလုပ်တဲ့အခါမှာမနှက်ဖြန်မှလုပ်မယ်နောက်မှလုပ်တာပေါ့တနည်းနည်းလုပ်မယ်ဒီလို figures မျိုးမှာကျွန်တော်တို့တော်တော်များများဟာ trap ထောင်ချောက်အနေနဲ့ပိတ်မိနေလေးရှိပါတယ်အောင်မြင်ခြင်းနဲ့ဆိုရင်မိတ်ဆွေအနေနဲ့ချက်ချင်းစလုပ်ဖို့လိုပါတယ်ဘာကိုမှစောင့်မနေပါနဲ့အခုချက်ချင်းစလုပ်ပါအဲ့တော့စလုပ်ဖို့ဆိုရင်ဒီတိုင်းကြီးတော့လှုပ်ချင်တာလှုပ်လို့မရပါဘူးဘဝမှာစလုပ်ပြီးအောင်မြင်ဖို့ဆိုရင်မိတ်ဆွေမှာ direction ရှိဖို့လိုပါတယ်ဥတီယာရှိဖို့လိုပါတယ်ကားတစ်စီးကဘယ်ကိုရောက်ရောက်စက်ကိုမောင်းပြီးရှောက်သွားနေရင်စီကုံမှာပဲရှိမှာပဲ target ကိုရောက်မှာမဟုတ်ပါဘူးအဲကြောင့်ဘဝမှာအရှိကိုရောက်ချင်မိတ်ဆွေအနေနဲ့ပထမအဦးဆုံးရှိရမှာတော့တိကျတဲ့ရည်ရွယ်ချက်ရည်မှန်းချက် goals objective mission vision တခုရှိရပါမယ်ကျွန်တော်တို့ရည်မှန်းချက်ဆိုတာမိတ်ဆွေအနေနဲ့အနာဂတ်မှာပဲချလို့ရပါတယ်ဘယ်ရည်မှန်းချက်ကမှအတိတ်မှာချတဲ့ရည်မှန်းချက်ဆိုတာမရှိပါဘူး။ဒါကြောင့်မို့လို့ကျွန်တော်တို့ရည်မှန်းချက်ရှိနေပြီဆိုရင်နောက်3နှစ်ဘာဖြစ်ရမလဲ။နောက်လဘာဖြစ်ရမလဲ။နောက်နှစ်ဘာဖြစ်ရမလဲ။မိတ်ဆွေရဲ့ရည်မှန်းချက်ရှိပါတယ်။အဲ့ဒီရည်မှန်းချက်ရှိတဲ့အတွက်မိတ်ဆွေကိုအဲ့ဒီရည်မှန်းချက်က for the future အနာဂတ်ကိုဆွဲပေးသွားပါတယ်။အရှိကိုဆွဲပေးသွားပါတယ်။အကယ်၍မိတ်ဆွေမှာရည်မှန်းချက်မရှိဘူးလို့ပြောရင်မိတ်ဆွေဒီအတိတ်ရဲ့နောက်ပြန်ဆွဲခြင်းကိုခံရပါလိမ့်မယ်။ Past သူကလည်း pull back အမြင်နဲ့လုပ်နေအော်ရည်မှန်းချက်ရှိတဲ့သူတွေဟာအရှိကိုဆွဲနိုင်ပါတယ်ရည်မှန်းချက်မရှိတဲ့သူတွေကတော့နောက်မှာပဲတဝဲဝဲလဲနေမှာဖြစ်ပါတယ်ရည်မှန်းချက်ဆိုတာဗာလေရည်မှန်းချက်လို့ပြောတဲ့နေရာမှာအများကြီးရှိနိုင်ပါတယ်ဒီနေရာမှာကျွန်တော်အနေနဲ့ရည်မှန်းချက်ကို break down the 3 pieces သုံးခုခွဲပြပါမယ်ပထမတစ်ချက်မိတ်ဆွေရဲ့ရည်မှန်းချက်ဒီဘာနဲ့ပတ်သက်ပြီးရည်မှန်းချက်ရှိရမလဲ your personal growth မိတ်ဆွေရဲ့ဖွံ့ဖြိုးတိုးတက်မှုဒီနေ့ထက်နောက်နေ့မှာ personal growth အသိပညာအတတ်ပညာ software skills ဓာတ်ရီတိုးတက်လာဒုတိယ goal ဆိုတော့မိတ်ဆွေအနေနဲ့ပတ်စံနဲ့ပတ်သက်တဲ့ရည်မှန်းချက်တွေရှိပါတယ်။ဒါကိုကျွန်တော်တို့က money goal ဆိုပြောပါတယ်။ငါဒီအသက်30မှာ bank account ထဲမှာ3,500ရှိရမယ်။
What is financial security? Okay, your income drain season. Financial security means Click the gate. Gate saka ko phwin lai da phit par. Open the door. Daga di ko phwin lai da phit par. Akhu bae sa lut ba. Sa lut lai da ne nilan atit de ko twei la le ma phit par. Takhu ko lo chin what ko bae sin sa ba. What ko bae a myan sin sa ba. Ba lo chin ne a la ko sa sin sa ba. Ba lo chin ne da ko sa sin sa ba. Chanar lo totot ma mya what ko sa ma sin sa bae ne. Ha. Blue loa male, every blue loa male, sa sinza like dane, mezo ye, say a tajamu motivation ha, tawaja la vare. What, papitin is in zaba? Every what go ye is in zala, papitin e paluchin e tila visui, homes becomes, homes ya pola ma pipai. Tajamulo, a kube ye ye sinzaba, papitin e, yimanyaku ye ye chaba, a kube saluba. We must work together. We must build our nation.